မန္လေးတိုင်းဒေသကြီးမိတ်ထီလာခရိုင်ဝန်းနှမြို့နယ်ရှိတေရော့စည်းကြီးတွင်နှကောင်းစည်းတက်ဆင်သွားလာရေးမတ်စ်ကမ်ပိန်းပြုလုပ်ခြင်းကိုယနေ့နေ့နက်ပိုင်းကဆောင်ရွက်ခဲ့ကြပါတယ်ဝန်းနှမြို့နယ်အတွင်းမတ်စ်ကမ်ပိန်းများပြုလုပ်ရခြင်းရွေချက်အနေဖြင့်ပြည်သူများနေအိမ်ပြမသို့ထွက်ရာတွင်နှကောင်းစည်းမတ်စ်ကိုမဖြစ်မနေတက်ဆင်ကြရန်ကိုဗစ် -19 ရောဂါညွှန်ကြားချက်များနှင့်ပြည်သူများလိုက်နာဆောင်ရွက်ရမည့်အချက်များကိုအလေးထားလိုက်နာကြရန်ကိုဗစ် -19 ရောဂါကြိုတင်ကာဝယ်နိုင်ရန်အတွက်နေအိမ်ပြမသို့ထွက်ခွာတိုင်းနှာခေါင်းစည်းမှတ်များကိုစနစ်တကျတက်ဆင်ကြရန်စသည့်ရည်ရွယ်ချက်များဖြင့် mask ကမ်ပိန်းများပြုလုပ်ရခြင်းဖြစ်ကြောင်းသိရပါသည်အဆိုပါကိုဗစ် -19 ရောဂါကြိုတင်ကာဝယ်နိုင်ရန်အတွက်နှာခေါင်းစည်းတက်ဆင်သွားလာရေး mask ကမ်ပိန်းပြုလုပ်ခြင်းကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးကျော်မူဦးဆောင်၍အဖွဲ့ဝင်များမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဝန်ထမ်းများမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမြို့နယ်စီရင်သားရာရေးအဖွဲ့ဌာနဆိုင်ရာများတို့မှပူးပေါင်းဆောင်ရွက်ခဲ့ကြပြီးဈေးသည်ဈေးဝယ်များမတ်ခုရီ3000ဝေငှခဲ့ကြောင်းသိရပါသည်ကျွန်တော်ကတော့ဝန်ထမ်းမြို့နယ်ပြန်ဆက်ကရဲမျိုးသက်ပါ